mingla ba aku chan 2020 april la dong a chan share tha le how to play 16 bar rock and roll ko chan ta share chin ba le ei dong a chan tu drum ti khain de pi lo chan ta ho chan guitar ti khain de pi lo chan bass ti de a la ba pi lo chan ta share chin de chin de so yin chan a di bass essence in burmese ma chan share da myai shi da mae a chu mai sui ya ma twi de kha cha lo ဒီဥစ္စာလဲပြန်ရှင်ကောင်းမယ်ဆိုမှကျွန်တော်စဉ်းစားလို့အဲ့ဒါကြောင့်အဲ့ဒီတော့ကျွန်တော်ကဒီလက်လေးချောင်းစလုံးပေါ့နော်အဲ့ဒါ relax ဖို့လိုတယ် အဲ့ဒီတီးတဲ့ချိန်မှာလက်ချင်းတဲ့ချိန်မှာလက်တော့ညောင်းမယ်တော်တော်ညောင်းမယ်အဲ့ဒီချိန်မှာပဲကျွန်တော်တို့ကအကျော်ဆန်ပေါ့နော်အဲ့လိုနဲ့အကျော်ဆန်အကျော်ဆန်မှာလည်းရှိပ်ပြီးမှပြီးတော့ဆက်လို့ကျွန်တော်တို့တူးတက်ချင်တဲ့ဆိုတာတွေကကျွန်တော်အချိန်ပြီးပြီးမှလို့ရမယ်ကျွန်တော်တို့ကဆိုလဲအချိန်များကြီးပြီးမှကျွန်တော်ကျင့်ခဲ့တယ်โอเคအဲ့ဒီမှာကျွန်တော်ပြလို့စကြတော့အခုကျွန်တော်ဂျီနဲ
ဒီမှာဆိုတော့ကျွန်တော်တို့ကဒီနဲ့ကြောင်းပဲမြေတုံးတာများတယ်အဲပြီးတော့အာဒီနောက်တစ်ခုကျတော့ dialect B ဆိုတော့ဒီမှာကျတော့အတူတူเนาะဒီမှာလည်း E ဆိုတော့ B E B E ပေါ့เนาะဒီ16 bar မြောက်မှာကျတော့ဒီချောင်းစလုံးမှာတော့တုံးဖို့လို့အဲ့ဒါကြောင့်အားဒီကျွန်တော်ဒီအဲ့ဒီ exercise ကိုကျွန်တော်ပြချင်းဖြစ်ပါတယ်ဒီအခုလက်လေးချောင်းစလုံးမှာတုံးပေမဲ့အဲ့ဒါလည်းရပါတယ်ဒါပေမဲ့အခုကျွန်တော်ဒီအဲ့လိုတော့ဆိုရင်ကျွန်တော်လက်လာရွှေ့နေရတယ်ဒါပေမဲ့အခုဆိုရင်လက်လေးချောင်းစလုံးရပြီဆိုတော့အဲ့ဒါကွာတယ်အဲ့ဒါကြောင့်ကျွန်တော်အဲ့ဒါပြချင်းဖြစ်ပါတယ် Okay အခုတော့2020 April လောက်ကကျွန်တော်ဒီထားတဲ့16 bar rock and roll ကိုကျွန်တော်တက်ချေပါမယ်။ GP တွေအတွက်ကြည့်လို့တင်ပါတယ်။မင်္ဂလာပါ။ကျွန်တော် Slide to CRISPR ။အခုကျွန်တော်ပြီးခဲ့တဲ့အရင်တစ်ပတ်မှာပေါ့နော်။16 bar rock and roll ဆီမှာကျွန်တော်ပြခဲ့တယ်။အဲဒီတော့ကျွန်တော် bass နဲ့ပြတယ်။ဒီကောက်တော့ကျွန်တော် musician ကျွန်တော်ဒါ chat guitar တီးမယ်။ပြီးတော့ဒီကျွန်တော်အရာဒူလေးပေါ့။ကြောကြောနောက်မှာဒူ drum နဲ့တီးမယ်။ကျွန်တော်ပထမ YouTube တီးမယ်အဲ့ဒီတော့ကျွန်တော်ပြတဲ့3ခုစလုံးကိုကျွန်တော် base တီးပြမယ် Okay thank you
Thank you. Thank you, Chad, and thank you, Jojo. Good job.